No? Welcome to episode 10. The second generation turtles. No, but I'm not now buying I have been broke. T Boone Pickens I've been broke 3 or 4 times. But why I'm way but fortunately can't go MBA Master of Business Administration to have I'm a dead hard or broke the people I'm a the most important part of the turtle story no the second generation turtles but I'm generation the Jerry Parker pare du de that mami la Liz Chevaldo Michael Valdo the lu de pare du de thatပို့ပြီးတော့အရေးကြီးတယ်တဲ့ဘာကြောင့်လဲဆိုတော့ဆက်ကြည့်အောင် even more convincing argument supporting nurture versus nature this first generation ကဒါကံကောင်းလို့ဖြစ်တယ် second generation ပထမတစ်သုတ်ဒုတိယတစ်သုတ်ကိုသူဒီထိုနည်း၎င်းနဲ့အောင်မြင်အောင်ဒီ business မှာ train ပေးနိုင်တဲ့အတွက်ကြောင့်ဒါဒီကံကောင်းတာလုံးဝမဟုတ်တော့ဘူး nature နဲ့ nurture เนาะသင်ယူမှုနဲ့သဘာဝအတိုင်းပါရမီနဲ့ကြိုးစားအထောက်မှုပေါ့ဗျာကျွန်တော်ဘောလုံးမှာဆိုရှိတယ်ဟုတ်တယ်မလားCristiano Ronaldo ဆိုလို့ရှိရင်ဒါကြိုးစားအထောက်မှုကြောင့်သူကဆရာကြီးဖြစ်လာတာဒီ Messi ဆိုလို့ရှိရင်ဒါတော့ပါရမီပါလာကြိုးစားကြမလို့စသည်ဖြင့်ဒီမှာလည်းအတူတူပဲပါရမီပါတဲ့သူတွေပဲအောင်မြင်နိုင်တာလားသို့မဟုတ်စူးစမ်းအထောက်မှုနဲ့လေ့ကျင့်ယူလို့ရတာဆိုတဲ့နေရာမှာတက်တည်ပြလိုက်တာပါလဲဆိုလို့ရှိရင် trading ဆိုတာသင်ပေးလို့ရတယ် anyone can be turtle today နော်ဘယ်သူဖြစ်ဖြစ်ဒီနေ့လိုနေမျိုးမှာprofessional trader တယောက်ဖြစ်အောင်လုပ်လို့ရတယ်အဲ့တော့ဒီ second generation turtle မှာနောက်ထပ်နာမည်လေးတစ်ခုပေါ်လာဘာလဲဆို Salam Abraham နော် four traders နောက် second generation မှာတကယ်အောင်မြင်ခဲ့တဲ့သူတွေထဲမှာနော် include ဘယ်သူတွေပါလဲဆိုလို့ရှိရင်ဒီလူကြီးပေါ့နော် Mark Jonathan John Fornego ဒီလေးအဲ့ဒီထဲမှာဘယ်သူလဲဆိုလို့ရှိရင် Salam Abraham ဆိုတဲ့သူတယောက်ပါတယ်တကယ်တော့ second generation မှာတည်ထားဖို့က hundreds of trend follow နော်တင်နေတာအများကြီးနော်အဲ့ဒီထဲမှာနော်ဒီ4-5ယောက်လောက်ပဲနာမည်ကြီးလာ who all learned turtle style trend trading သူတို့လည်းဒီ trend trading strategy ကိုသူတို့သင်ယူခဲ့တယ် in turn they built trading businesses သူတို့လည်းနောက်ပိုင်းတော့ trading business ကိုသူတို့စတင်ခဲ့တယ် instances far exceed those of the original turtle traders when Walsh talks about his trading သူရဲ့ trading အကြောင်းပြောတဲ့အချိန်မှာ it's like hearing Dennis and Eckert all over again သူဒီ Dennis နဲ့ Eckert ရဲ့လေတန်းကြီးတိုင်းကိုပါလာတယ်เนาะပါလဲဆိုလို့ရှိရင် strengths and weaknesses เนาะအခုဒါဆိုဒီ episode 10ကိုကြည့်နေပြီဆိုလို့ရှိရင်ဒါသိပါလိမ့်မယ်သူတို့ဒီဘာကိုဝယ်တယ် strengths တွေကိုဝယ်တယ် weakness တွေကိုရောင်းတာဟုတ်တယ်မလား beans are up 10% corn is down 5%ဒါဆိုဘာလို့မလဲ we buy beans some people think to buy corn because it is going to catch up with beans လူတွေကထင်တာပါလေ beans ကဈေးတက်နေတယ် corn ကဈေးကျနေတယ်ဒါဈေးကျတဲ့ဟာဝယ်ရမလို့မဟုတ်ဘူးသူတို့က strong ဖြစ်တဲ့ momentum trader ပေါ့နော် strong ဖြစ်တဲ့ဟာတွေကိုသူတို့ဝယ်တယ်ဒီလိုတွေကပါလေလူတွေနဲ့မတူတဲ့ opposite we take the opposite we would rather buy the commodity that is strongest and sell the ones that is weakest နော် strong ဖြစ်တဲ့ဟာတွေဝယ်မယ် weak ဖြစ်တဲ့ဟာတွေကိုရောင်းမယ်ကျွန်တော်တို့ဒီပုံမှန်တင်ထားတာတမျိုးကြသိတာပါ buy low sell high turtles ရဲ့ philosophy ကပါလေ buy the strong sell the weak နော် two other second generation turtles are ဘယ်သူလဲ Robert နဲ့ Scott နဲ့နော်သူတို့တွေကပါဆို Richmond Group Fund ကိုတည်ထောင်ခဲ့တယ် there are many ways to analyze successful entrepreneurial traders traders တွေကိုကျွန်တော်သုံးသပ်မယ်ဆိုလို့ရှိရင်သုံးသပ်မဲ့နည်းလမ်းတွေအများကြီးပဲဒါပေမဲ့ဘာလဲအရင်သုံးသပ်မလို့ဆို winning is the starting point သူတို့ဒီ game မှာနိုင်နေသလားရေရှည်မှာဒီလုပ်ငန်းမှာသူတို့အောင်မြင်နေလား profit ရနေသလားအဲ့ဒီပုံမှာမူတည်ပြီးတော့ကျွန်တော်တို့သူတို့ analyze လုပ်တာအကောင်းဆုံးပါ second generation turtles တွေတဲ့တယောက်ဟာထူးထူးချွန်ချွန်ဖြစ်ခဲ့ဘယ်သူလဲအရှိမပြောခဲ့တယ် Salam Abraham ကသူ့ရဲ့ဒီမှာ trading လုပ်လာတဲ့ဒီ table ကိုကြည့်အောင်သူ့ရဲ့ record တွေလုပ်ထားသူ့ရဲ့ record တွေရှိတယ်เนาะဒီမှာသူ့ရဲ့ record မှာပါတယ်ဒီမှာ Abraham Trading Company ဆိုပြီးသူ့ကုမ္ပဏီနဲ့သူထောင်လိုက်သေးတယ်နော်သူ့ရဲ့ trading company က annual return တွေဘယ်လောက်ရ1988ခုနှစ်ကနေစပြီးတော့ trading လုပ်သွားတာ2006ခုနှစ်ထိနော်အဲ့တော့ဘယ်နှစ်လဲ2006 1988
ပေါင်းဒီလို19နှစ်နော်19 years ဒီမှာကျွန်တော်တွက်ထားတာလေးတစ်ခုရှိတယ်ကျွန်တော်ပြအောင်ဘာလဲဆိုတော့ကျွန်တော်တို့ဒါ1988ခုနှစ်မှာနော်1988ခုနှစ်မှာ Abraham ကိုဒေါ်လာ1000ပေးခဲ့မှာဆိုကြပါဦးနော်1988ခုနှစ်မှာကျွန်တော်တို့ဒေါ်လာ1000ပေးခဲ့ Abraham ကိုဒေါ်လာ1000ပေးခဲ့မယ်ဆိုရင်ဘာမှမလုပ်ဘူးနော်ဒေါ်လာ1000ပေးခဲ့တယ်ပတ်စံလည်းထပ်မထည့်ဘူးပတ်စံလည်းပြန်မထုတ်ဘူးမြတ်တဲ့ဟာတွေကိုအတိုးပေါ်အတိုးစိမ်ပြီးတော့အထက်ပြန်ထည့်မယ်ဆို2006မှာ19နှစ်နေလို့ရှိရင် Abraham စီကကျွန်တော်တို့ပတ်စံဘယ်လောက်ပြန်ရမလဲဆိုတော့ဒေါ်လာဒီမှာ4သိန်း18429မီလီယံကွက်ကိုတက်ကြည့်လိုက်နော်ဒီမှာသူ့ရဲ့ return တွေအရာ1988ခုနှစ်မှာသူ့ကိုဒေါ်လာ1000ပေးခဲ့မယ်ဆိုရင်2006ခုနှစ်မှာကျွန်တော်တို့ပတ်စံပြန်ထုတ်မယ်ဆိုလို့ရှိရင်ဘယ်လောက်ပြန်ထုတ်လို့ရမလဲဆိုတော့4သိန်းကျော်ပြန်ထုတ်လို့ရမယ်အစ40နော်အစ40အထိကျွန်တော်တို့ပြန်ထုတ်လို့ရတယ်အကယ်၍ကိုသာ1988မှာဒေါ်လာ1000ပေးခဲ့ရုံနဲ့မကောက်ဘူးကျန်တဲ့နှစ်တွေမှာကျွန်တော်တို့ top up တွေလုပ်နေမယ်နော်နှစ်စဉ်နှစ်တိုင်းသူ့ရဲ့ account တော့ top up တွေလုပ်မယ်ဆိုလို့ရှိရင်စဉ်းစားကြည့်ရ millionaire မှာနော်အများကြီးဖြစ်သွားပြီနော်အဲ့တော့ Abraham ဒီ first turtle မဟုတ်ဘူး second generation ရဲ့ turtle ဖြစ်တယ်ဇိုင်းဆရာ Abraham ကို Salam Abraham ကို face to face interview လုပ်တယ်ဘာမှလဲဆိုလို့ရှိရင်2005မှာ interview လုပ်ခဲ့ meeting a turtle နော်အဲ့မှာ2005မှာဒီ Salam Abraham ကိုသူတို့တွေ့ဖို့လုပ်သူကဒီမှာလည်းသူ့အကြောင်းလေးတွေနဲ့ရေးထားတယ်နော်ဘာလဲဆိုရင် would never have pursued trading if not for a chance meeting with Jerry အကယ်၍ Salam Abraham က Jerry Parker နဲ့မတွေ့ခဲ့ဘူးဆိုလို့ရှိရင်သူ trading ကိုလုံးဝလုပ်ခဲ့မှာမဟုတ်ဘူးတွေ့ခဲ့တာဘယ်တော့လဲဆိုလို့ရှိရင်1989နွေရာသီပေါ့နွေဦးလေးပေါ့နော် He was at Notre Dame with one semester left determined to graduate in 3.5 years in order to start his mail order business နော်သူကကျောင်းပြီးဖို့3နှစ်ခွဲလိုသေးတယ်ကျောင်းပြီးသူဘာလို့မှဆိုတော့သူဆိုတာလေသူသိပြီးသားသူ mail နော်ဒီစာပို့တဲ့လုပ်ငန်းလားနော်ဒီမှာ mail order စီးပွားရေးတခုသူလုပ်ဖို့လုပ်တာသူအစတော့ Salam Abraham က trading လုပ်ဖို့အစီအစဉ်မရှိဘူးဒါပေမဲ့ Jerry Parker နဲ့တွေ့ပြီးမှဒီကြောက်ရောက်လာတာအဲ့တော့ဘာမှစတွေ့ရလို့ဆို he was သူကဘာလဲ mail အစက Salam Abraham ကဒီ mail order business လုပ်ဖို့လုပ်တာနော် Abraham ကပုံမှန်အေးအေးစကားပြောတယ်ဘယ်သူလဲဆို Jerry Parker နဲ့စကားပြောနေတာဘာလဲဆို expectation လည်းမရှိဘူးနော်သူမမျှော်လင့်ချက်လည်းမရှိဘူးအဲ့လိုဒီ Jerry Parker နဲ့တွေ့ပြီးတော့သူ့ဘဝအတွက်ပြောင်းလဲမှုရှိနိုင်တဲ့ဒီလို moment ကြီးတစ်ခုနော်ဒီလိုmoment တစ်ခုဖြစ်လာခဲ့မယ်လို့လည်းသူမထင်ထားဘူးသူက Abraham က Jerry Parker ကိုမေးတာနော်မင်းဘာလုပ်လဲပေါ့နော်ဘာလုပ်လဲဆိုတော့ Jerry Parker က I'm a trader လို့တော့မပြောသူကဘာပြောလဲဆိုလို့ရှိရင် we figure out the odds နော်if there's a certain pattern တစ်မျိုးလေးငါတို့လိုက်ရှာတဲ့ pattern လေးတွေ့တယ်ဆိုလို့ရှိရင် then we manage our risk ငါတို့ရဲ့ risk တွေကိုငါတို့ manage လုပ်တယ် and these patterns happen အကယ်၍အဲ့လို pattern တွေဖြစ်ပေါ်လို့ရှိရင်ငါတို့ဘာလို့လဲဆိုတော့ market ထဲမှာအဝယ်ရောင်းလုပ်တယ်အဲ့လိုမျိုးပြောပြတယ်အဲ့တော့ Abraham ကဘာမေးလဲဆိုတော့ the odds are in your favor you sure about that နော်အဲ့လိုမေးတယ်when Abraham heard the total story for the first time he was floored နော်အဲ့တော့မှ Jerry Parker နဲ့တွေ့ပြီးမှ Jerry Parker ကဒီအကြောင်းတွေရှင်းပြရင်းနဲ့မှ Abraham ကဒီ turtle သင်တန်းကျောင်းပေါ့နော်ဒီ turtle စီအကြောင်းကိုစသိခဲ့ Jerry told me တော့ဒါဘယ်သူကပြော Abraham ကပြောတာပါလေ Jerry ကဘာပြောလဲဆိုတော့တဲ့ Richard Dennis အကြောင်းပြောပြတယ်ပြီးတော့အဲ့ဒီကလူတွေအကြောင်းလည်းပြောပြတယ်နောက်အဲ့ဒီမှာဖြစ်ခဲ့မှုတဲ့အကြောင်းတွေလည်းသူအကုန်ပြောပြတယ်အကုန်လုံးကနော်ဒီမှာဒီ Richard Dennis ဆိုတဲ့သူကြီးစီရောက်ပြီးတော့အကုန်လုံးပတ်စံတွေရနေကြပြီအကုန်လုံး trading လုပ်နေကြပြီဘယ်လောက်ထိရနေတယ်ဆိုတာလည်းသူတို့ပြောတယ်တစ်နှစ်မှာဘယ်လောက်ထိရနေတယ်ဆိုတာသူပြောပြအဲ့တော့သူရစိတ်ဝင်စားပါဘောနော်ရှင်းလေးပဲ at the time he saw an opportunity နော်ဒီနေရာမှာလေးဒါလေးပြောချင်တယ်အဲ့ဒီနေရာမှာသူအခွင့်အရေးလေးကြုံတဲ့အချိန်မှာသူဒီအခွင့်အရေးကိုသူရအောင်ယူဖို့သူဆုံးဖြတ်လိုက်တယ်နော်ကျွန်တော်တို့လည်းအတူတူပဲဒီစာအုပ်ဖတ်တယ်ဆိုတာဒါလည်းအခွင့်အရေးတစ်ခုပဲလေနော်အရင်တော့ဆိုလို့ရှိရင်သူကဘာလုပ်ဖို့လုပ်ထားလဲ mail order business မှာသူအလုပ်လုပ်ဖို့လုပ်ထားတယ်ဒါပေမဲ့ဒီမှာသူအခွင့်အရေးတစ်ခုမြင်တယ်ငါလုပ်နိုင်တယ်ထင်တယ်လုပ်နိုင်တယ်ဆိုတာလည်းယုံကြည်တယ်အရှိမလည်းဒီလိုမျိုးလုပ်ပြီးတော့အောင်မြင်နေတဲ့သူတွေရှိတယ်ဆိုလို့ရှိရင်ငါလည်းလုပ်နိုင်တယ်ဆိုတော့အခွင့်အရေးကိုသူတွေ့တယ်တွေ့ပြီးတော့နော်ဒီဘယ်လိုပြောရမလဲဒီ Abraham ရဲ့အဖိုးကဟိုးလွန်ခဲ့တဲ့နှစ်ပေါင်းများစွာ America မှာဒီ railroad တွေ
မှာအခွင့်အရေးတွေရှိတယ်လို့အဲ့ခေတ်တော့ industrial age ပေါ့နော်ဒီစက်မှုခေတ်မှာဒီလိုမျိုးအခွင့်အရေးတွေးခဲ့တယ်လို့ပဲဒီ Abraham ကလည်း Salam Abraham ကလည်းသူဒီအခွင့်အရေးကိုတွေးတဲ့အခါတော့သူလက်လွတ်ဆုံးရှုံးမခံခဲ့ဘူးဒါပေမဲ့ သူ never before heard of Turtles or Richard Dennis နော်သူဒီအခွင့်အရေးကိုသိတဲ့အချိန်မှာ Richard Dennis ဆိုတာကိုသူသိလည်းမသိခဲ့ဘူး Turtles ဆိုတာလည်းသူမသိဘူးသူဘယ်သူနဲ့ရင်စသိရလဲဆိုတော့ Jerry Parker နဲ့စသိတယ်တေချာဒီတေးတွေလည်းသူမသိဘူး immediately shifted his goal သူ pursue လုပ်နေတဲ့သူရဲ့ career ပေါ့နော်ဒီ mail order business ကိုသူစွန့်လွတ်ပြီးတော့ဒီ trading ကိုစပြီးတော့လုပ်ကိုင်ဖို့သူဆုံးဖြတ်ခဲ့တာ no more mail order business at the time Abraham knew nothing about trading အဲ့ဒီအချိန်တော့အဲ့မှာ Jerry Parker နဲ့စကားပြောပြီးတော့ Abraham က trading နဲ့ပတ်သက်လို့ဘာမှမသိဘူးဘာမှမသိဘူးအဲ့ချိန်တော့နော် he had no experience အတွေ့အကြုံလည်းဘာမှမရှိဘူး but he started researching သူစပြီး research တွေစလုပ်တာ after meeting Parker at his office နော် Parker နဲ့တွေ့ပြီးတဲ့အချိန်မှာ Jerry Parker နဲ့တွေ့ပြီးတဲ့အချိန်မှာသူတေသနာတွေစလုပ်တာနော်အဲ့ဒီခေတ်တော့ internet မရှိသေးလို့ရှိရင်နော်တခြားဒီ online မှာ library မှာလိုက်ဖတ်မှာပေါ့ကျန် magazine တွေလိုက်ဖတ်ပြီးတော့ research လုပ်တာနေမှာပေါ့ Back in Notre Dame he then read everything he could about Richard Dennis နဲ့ပတ်သက်ပြီးတော့ trend following နဲ့ပတ်သက်ပြီးတော့ရသမျှအကုန်လုံးသူဖတ်တယ် if you want to be successful at something well you want to identify who's been successful and what you're doing ဒီဟာလေးကိုကျွန်တော်တို့မှတ်ထားဖို့လိုတယ်ကျွန်တော်တို့ဒီနေရာတစ်ခုမှာအောင်မြင်ခြင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ပထမဆုံး identify လုပ်ရမှာဘာလဲဆိုတော့ငါအောင်မြင်ခြင်းတဲ့ level မှာဘယ်သူအောင်မြင်နေပြီလဲအဲ့ဒီလူဘာလုပ်နေတယ်လဲအဲ့ဒါကိုကျွန်တော်လေ့လာဖို့လိုဟိုအရှိ episode တွေမှာကျွန်တော်ပြောပြီးဖြစ်ချင်တာ trader ဖြစ်ချင်တာဒါပေမဲ့ဟိုရေကူးတင်တန်းပြတဲ့ဆရာစီကနေပြီးတော့ကျွန်တော်တို့လက်ဝစ်ချန်ပီယံဖြစ်အောင်ကျွန်တော်တို့ coach လုပ်ခိုင်းမရဟုတ်တယ်မလားထိုနည်းလည်းကောင်းပဲကိုက trading မှာဆရာဖြစ်ချင်တယ်ဆိုလို့ရှိရင်ဒီလိုမျိုးစာတွေဖတ်ဖို့လိုတယ်နော်ဒီ trading မှာတကယ်ဒီလိုမျိုးရလက်တွေရနေတဲ့သူတွေစီကနေပြီးတော့သင်ယူဖို့လိုတယ်နော်ကျွန်တော်လည်းအတူတူပဲနော်ဒီစာအုပ်ကိုကျွန်တော်ဒါ3ခေါက်မြောက်ဖတ်တာအရှိမဆိုလို့ရှိရင်ကျွန်တော်ဒီစပြီးတော့ trading 2014-15ကျွန်တော်စလေ့လာတော့ဒီလိုမျိုးဒါဆိုလို့ရှိရင်အရင်ကောင်းတဲ့စာအုပ်တွေနော်ဒီကမ္ဘာအကောင်းဆုံး traders တွေအကြောင်းကိုလေ့လာတယ်သူတို့စီကနေပြီးတော့လေ့လာသင်ယူပြီးတော့ဒီလိုငေါ့လောက်ကန်ခဲ့ Okay once Abraham had Parker's initial mentoring နော် Abraham ကပထမဆုံးစရခဲ့တာ Parker ရဲ့ mentorship ကိုရခဲ့တယ်ပြီးတော့ဗါလဲသူ trend following သူ research လုပ်ခဲ့တယ်ဆက်စချင်းရတဲ့ messy ဖြစ်တယ်ပေါ့နော်လက်ရှုပ်ထွေးတယ်သူက chart တွေလုပ်တယ်နော်သူရဲ့ risk management rules တွေကိုသူတေချာလိုက်မှတ်တယ်အကုန်လုံးလိုက်လုပ်တယ်အဲ့မှာသူကဟို back testing လုပ်တာပေါ့နော်ငါပြီးခဲ့တဲ့ charts တွေကိုလွန်ခဲ့တဲ့ back testing လုပ်တဲ့ဆိုတော့ပြီးခဲ့တဲ့အတိတ်ကဖြစ်ပေါ်ခဲ့တဲ့ charts တွေကိုကြည့်ပြီးတော့ငါဒီမှာဝယ်ခဲ့မယ်ဒီမှာရောင်းခဲ့မယ်ဒီမှာဝယ်ခဲ့မယ်ဒီမှာရောင်းခဲ့မယ်ဆိုဘာဖြစ်မလဲဟောစသည်ဖြစ်ပြီးတော့သူ့အဖို့စီသွားတယ် with a portfolio of 21 markets နော် market 21ခုသူကာရင်သူ့အဖို့စီသွားတယ် and he had tested over 8-month period လွန်ခဲ့ဒီ market 21ခုမှာလွန်ခဲ့တဲ့8လကိုသူ test လုပ်ထားတယ်အဖို့ပေါ့နော်ဒီမှာကြည့်ငါသာနော်ဒေါ်လာတစ်သန်းနဲ့စခဲ့မယ်ဆိုလို့ရှိရင်ငါဒီအတိုင်း trade လုပ်မယ်ဆိုလို့ရှိရင်ဒီနေ့မှာငါဒေါ်လာ6သိန်းမြတ်နေပြီပေါ့နော်ဒီလွန်ခဲ့တဲ့8လအတွင်းမှာငါ6သိန်းမြတ်နေပြီသူကဘယ်လိုပြောမလဲဒီ trading နဲ့တူတူပဲတော့သူစပြီးတော့လုပ်မယ်ဆိုတဲ့သူတွေကဆက်စချင်းလို့ရှိမှအရင်စိတ်လှုပ်ရှားကြတော့နော် he was excited to show all the stuff he'd been working သူအရင်စိတ်လှုပ်ရှားနေတယ်ဒါပေမဲ့ Abraham ရဲ့အဖိုးကဘာပြောလဲအဲ့ဒီအချိန်တော့သူ့အဖိုးအသက်က80နှစ်အဲ့တော့သူကအတွေ့အကြုံတွေလည်းရှိတယ်เนาะဒီဘောကအကြောင်းတွေเนาะ he was skeptical of his grandson's new venture သူ့ရဲ့အဖိုးကကျတော့တိတ်ပြီးတော့အားမပေးကြဘူးဒီ mail business ကိုမလုပ်ဖ ೇನೆ ဒီမှာလုပ်ချင်တယ်ဆိုတာတိတ်အားမပေးကြဘူးဒါပေမဲ့ Abraham explained the wisdom behind his trading philosophy he said he was going to use good risk management เนาะ trading မှာအရေးကြီးဆုံးပါလေ strategy ဆက်ဆိုင်သူ့တက်ပိုအရေးကြီးတာ risk management risk management ကိုသူဘယ်လိုရှင်းပြမင်းမှာ Lamborghini တစ်စီးရှိတယ်ဆိုလို့ရှိရင်ငါနေ့တိုင်းတနာယူမိုင်160မောင်းနေမှာမဟုတ်ဘူးတကယ်လည်းဆိုလို့ရှိရင်ငါတနာယူမိုင်30ထက်တောင်မပိုဘူးအဲ့ဒီလို risk control မျိုးနဲ့ငါအလုပ်လုပ်မှာထိုးလေးတကောင်းပဲ Lamborghini ဆိုတာကပြိုင်ကားခေါ်တယ်မှာပြိုင်ကားဆိုတာတနာယူ160မဟုတ်ဘူး160တက်ပို့ပြီးမောင်းလို့ရဒါပေမဲ့ငါဒီ Lamborghini ကိုစီးမှာဟုတ်တယ်ဒါပေမဲ့ငါတို့တနာယူ30ထက်မမောင်းပြောချင်တဲ့သဘောက trading လုပ်မယ်ထားပါဒေါ်လာ3သိန်းအကောင့်နဲ့ trade လုပ်မယ်
ငါဒီ 1% tap risk ပိုမယူအဲ့လိုသဘောမျိုးကိုပြောချင်တာ for example ပေါ့နော် However, it was the same entrepreneurial fearlessness that Abraham used to launch his trading career that last semester at Notre Dame. In Notre Dame, Abraham ဒီသူ့ရဲ့ပထမဆုံး trading career ပေါ့နော်သူ့ရဲ့ career တစ်ခုသူစခဲ့တယ်သူမကြောက်မရွံ့စွာနဲ့ဒီလောကလေးကိုခြေဆုံးပြစ်ပြီးဝင်ခဲ့တာ It demanded burning the candle at both ends ဟိုဘယ်လိုပြောရဖောင်ဖြတ်တာပေါ့နော်ရှိသေးပြအရှိမကိုတက်နေတဲ့အကြောင်းကိုလည်း quit လုပ်လိုက်တယ်နော်ကျောင်းဆက်မတက်တော့ကိုအဲ့တော့ဒီဘက်မှာတော့ဘေးနောက်ဖောင်ဖြတ်ပေါ့နော်သဘောပေါက်လားဟိုအကုန်လုံးကိုခြံထားခဲ့ပြီးဒီ trading career တစ်ခုပဲသူ pursue လုပ်တော့he was trading 21 markets market ပေါင်း21ခုကို trade လုပ်တယ် taking a grueling 21 semester hours he was cramming the နေ့စဉ်နဲ့အများကြီးသူသင်ယူနေရတယ်သင်ယူနေတယ်လည်းသူ trading လုပ်နေရတယ်သူရဲ့ class တွေကပါလေ to be scheduled in the afternoon เนาะညနေပိုင်းလေးမှာ class တွေရှိတယ်သူရဲ့ daily routine ကပါလေမနက်9:00 နာရီဆိုထားတယ်မနက်9:00 နာရီကနေပြီးတော့မနက်10:00 နာရီအထိသူ3 နာရီပဲ trade လုပ်တယ်เนาะမနက်9:00 နာရီထားတယ်မနက်9:00 နာရီကနေမနက်10:00 နာရီအထိ trade လုပ်တယ် then he will put his stops in and go to class เนาะသူ trade လုပ်ပြီးတော့တခြားဟာသွားလို့ရှိရင်ဘာလုပ်မလဲ stop loss တွေထားရတယ်မှာ stop loss တွေထားတယ်ထားပြီးလို့ရှိရင်သူတင်နေတော့တဲ့ဟိုအကြောင်းတက်တယ် after class he would check to see if his stops had been hit အဲ့တော့ class ပြီးလို့ရှိရင် high stop loss ကိုထိသွားပြီလားဒါမှမဟုတ် is ဟိုဘယ်လိုပြောမလဲ profit တွေရနေပြီလားစသဖြင့်သူအပြင်ကြည့်တယ် The fall of 1987 was no ordinary time เนาะ especially เนาะဒီ1989ကเนาะပုံမှန်အခြေအနေမဟုတ်ဘူးအထူးသဖြင့်အခုမှဒီလောကလေးကိုစရောက်လာတဲ့เนาะဒီ Mr. Abraham လို့ကောင်းလေးမျိုးอ่ะเนาะဒီ market volatility နဲ့တွေ့တဲ့အချိန်မှာ ordinary မဟုတ်ဒီ September ရဲ့နောက်ဆုံးနေ့တွေမှာ and the first part of October ဒီ October ရဲ့ပထမဆုံးအပတ်တွေမှာ the interest rate started going straight down เนาะ interest rate တွေစပြီးစကြတယ် Abraham had come home from fall break on 1989 October 19ရက်နေ့မှာသူအိမ်ပြန်လာငါမှတ်မိတယ်တဲ့အဲ့ဒီတောက်ကြတဲ့ I made a lot of money ငါရဲ့ဒေါ်လာ 9000 အကောင့်လေးကဒေါ်လာ 6600 ဖြစ်နေပြီနော်အဲ့ဒီမှာဘာဖြစ်လဲ I'm going home and I'm feeling great နော်ဟုတ်တယ်မလား trader တယောက်နဲ့ profit တွေရတယ်လို့သူပြောတာပေါ့ Then Monday morning the stock market tanked These were big events, no? Things were going haywire. Abraham worried about his positions in euro dollar, the euro USD to tradeထားတယ်အမသူရဲ့ broker သူဖုန်းဆက်တယ်နော် euro dollar ခုဘာဖြစ်နေပြီလဲနော် they are up 250 လို့ပြောတာမသူရဲ့ broker ဘာပြောလဲ they are up 250 လို့ပြောတာ Abraham ကပါလဲ 250 you mean 25နော်မဟုတ်ဘူး broker ဘာပြောလဲ no 250နော် Abraham ကပါလဲဖုန်းလိုက်မကောင်းတယ်တူAbraham wanted to know if it was as bad as what he was thinking. He immediately knew that the move in the neighborhood of 10 plus standard deviations away from where euro dollar normally traded. Emma, to no, Pokemon dollar 9000 6,600ဖြစ်သွား6,600ဖြစ်ပြီးတော့အဲ့မှာဒီ events တွေပေါ်ပြီးတော့ big news တွေနဲ့เนาะကြရက်ထပြီးတဲ့အချိန်မှာသူ့ရဲ့6,600ဘယ်လောက်ထိ drop ဖြစ်သွား drawdown လို့ခေါ်တယ်3,000ပဲကျန်တော့အစင်းသားကြီးကို trader တယောက်နေတယ်ခု market ထဲဟိုကစောင်းဝင်လာတယ်9000ပတ်စံထည့်လာတယ် trading လုပ်တယ်6,600ဖြစ်သွားတယ်အရင်ပြောနောက်သိမကြဘူးကို account နဲ့3,300ဖြစ်သွားတယ်ဘလို့နေလဲ but by the end of the day နော်ဘလို့ပဲဖြစ်ဖြစ်နောက်ဆုံးတော့သူဘဝအတွေ့အကြုံသင်ခန်းစာတစ်ခုရခဲ့တယ်သူဘာသင်ခန်းစာရခဲ့လဲဆိုလို့ရှိရင် learn the significance of hanging in there to play another day ဘယ်တော့မှ quit မလုပ်ပါဘူး traders တွေအများဆုံးမှားပါလေအခုလိုမျိုးကိုယ့်ရဲ့ account လေးက up and down ဖြစ်လို့ရှိရင်တက်လို့ရှိရင်ပြောတယ်ကြားလို့ရှိရင်ဝမ်းနေတယ်เนาะဒါပေမဲ့ဘယ်တော့မှ quit မလုပ်ပါနဲ့ stay in the game ဒီ game ထဲမှာဆက်ပြီးနေဖို့လိုတယ် He felt that to survive at this point in his trading career with his own money on the line and not blow out was okay အဲ့ဒီအချိန်တော့သူဘာလုပ်နေရလဲဆိုသူပတ်စံသူကိုယ်ပိုင်ပတ်စံသူ trade လုပ်နေငါသင်ခန်းစာလေ့လာခဲ့တာပါလဲဆိုလို့ always know the thing that they say can never happen can happen เนาะ trading မှာလူတွေပြောနေကြရမဖြစ်နိုင်ပါဘူးဖြစ်လာမှလည်းမဟုတ်ဘူးဆိုတာအဲ့ဒါတွေဒီဖြစ်လာနိုင်တယ်เนาะဘယ်တော့မှအရာအလုံးเนาะဒီ face value နဲ့မကြည့်နဲ့မဖြစ်နိုင်ဘူးဆိုတဲ့အရာတွေလည်းဖြစ်လာနိုင်တယ်အဲ့ဒီတော့ကြောင့် always use your stop loss always manage your trades သူဒီ1989မှာ
took a short break after the crash เนาะစဉ်းစားကြည့်ဒေါ်လာ9000ကနေဒေါ်လာ6600ဖြစ်သွား6600နဲ့ဒေါ်လာ3000ဖြစ်သွားတဲ့အချိန်မှာသူဘာလို့ took a short break သူ break နာယူတယ်အဲ့တော့ကျွန်တော် traders တွေလည်းအဲ့လိုမျိုးအချိန်မျိုးတွေနဲ့ကြုံတွေ့ရတယ်ဆိုလို့ရှိရင်ဘာလို့မဆိုလို့ရှိရင်ကျွန်တော် break လေးခဏယူတရက်2ရက်3ရက်ပေါ့ကိုပြန် recover လုပ်ရှုံးနေတဲ့အချိန်မှာ losing streaks တွေအများကြီးနဲ့ကြုံတဲ့အချိန်မှာချက်ချင်းဝင်မ trade နဲ့เนาะသူကပါလဲသူ market ထဲမှာမရှိတာပါလဲ for a week เนาะတပတ်လောက်သူ break ယူလိုက်တယ် and then got back in เนาะတပတ်လောက်နေပြီးတော့သူပြန် trade လုပ်တယ် traded during November and December and shut down for the year သူ့ရဲ့ account ကပါလဲ4000ဒေါ်လာ9000ကနေဘယ်လောက်လဲ6600ကနေ3300နဲ့ဘယ်လောက်ဖြစ်သွားလဲ3300နဲ့ဘယ်လောက်ထိကိုသူပြန်ရလာလဲဆိုတော့4000ခွဲပြန်ရလာအဲ့ဒီကနေပြီးတော့သူဒေါ်လာ1600ထုတ်လိုက်တယ်1600ထုတ်ပြီးတော့သူ့ရဲ့fiancé ပေါ့သူရည်စားကိုသူ engage လုပ်လိုက်တယ်ပေါ့နော်သူ propose လုပ်လိုက်တယ်ပေါ့နော်ဒီကြောင်းလေးသူရေးထားတယ်1988မှာ Abraham wanted to trade full-time trader တယောက်အနေနဲ့လို့တော့နော်ဒါပေမဲ့သူအရေးကြီးတာပါဆိုသူ့ရဲ့အဖိုးကိုသူနည်းနည်းဟိုလောက်အောင်မယ်တက်တည်ပြအောင်မယ်သူဒီတကယ် professional trader တယောက်ဖြစ်ပြီဆိုတော့ဒါက side business ကိုလည်းလုပ် I know we're not that busy will you let me do this on the side နော်သူ့မှာဘယ်လောက်ရှိလဲဆိုတော့ခုနကျန်တဲ့ဒေါ်လာ4000ခွဲရှိတယ်သူ့ရဲ့အကို Eddie ကဗာလဲသူ့တော့1000ခွဲပေးလိုက်တယ် okay ဒါဆို6000ဖြစ်သွားပြီသူ့ရဲ့အငယ်ညီလေးပေါ့ညီ Jason ကဘယ်လောက်ပေးလဲဆိုတော့ဒေါ်လာ1000ပေးတယ်အဲ့ဒါဘယ်လောက်ဖြစ်သွားပြီလဲဒေါ်လာ9000ဖြစ်သွားပြီနော် up to ဒေါ်လာ9000ရသွားပြီသူ့ရဲ့အဖိုးကိုသူဒေါ်လာ3000ထည့်ခိုင်းတယ်အဲ့ဆိုလို့ရှိရင်သူဘယ်လောက်နဲ့စ trade လို့ရမလဲဒေါ်လာ3သိန်းဖြစ်သွားမှာသူ့အဖိုးဒေါ်လာ3000ထည့်3သိန်းဖြစ်ပြီသူ့မှာ4000ခွဲရှိတယ်သူ့ညီစီကစုလိုက်တာ9000ရတယ်သူ့အဖိုး3000ထည့်ခိုင်းနေတာ His grandfather was willing to play ball but true to Abraham family ethos there would be a deal နော်ဒီတိုင်းလွယ်လွယ်နဲ့တော့မရအောင် he announced okay here's the deal သူ့ဘွားပါပြောလေ okay မင်းလိုချင်တဲ့3000ငါပေးမယ်ဒါပေမဲ့မင်းရဲ့ဒေါ်လာ3သိန်း account ဒေါ်လာ9000အောက်ကိုရောက်သွားပြီဆိုလို့ရှိရင်အဲ့ဒီနေ့မှာမင်းဒီအလုပ်ကထွက်ရမယ်အလုပ်ကရနော် we throw the code machine out of the window and we stop all this trading nonsense မင်းအခုလုပ်တဲ့အဓိပ္ပာယ်မရှိဟာကိုရက်လိုက်တော့သူ့ဘွားဒီလိုပြောတယ်for a man in his early 20s နော် early 20s ဆို21 22 23ဒီလိုအခြေအနေမျိုးကိုပြောတာ24အထိပေါ့နော် for example အဲ့တော့ Abraham ကအဲ့လိုပဲရှိသေးတယ်အသက်က Salam Abraham was taking on some serious risk and pressure အဲ့တော့ Salam Abraham ဒီသူ့ရဲ့ဒေါ်လာ4000ခွဲနဲ့ကျန်တဲ့သူ့ညီတွေအကိုတွေသူ့အဖိုးစီကဒေါ်လာ3000နဲ့အကုန်ပေါ်ဒေါ်လာ3သိန်းဆိုတာဒါသူဒီ risk တစ်ခုကိုယူတယ်ဘာ risk လဲဆိုတော့ဒေါ်လာ3သိန်းအကောင့်ဒီဒေါ်လာ9000အောက်ကိုမရောက်ရအောင်နောက်အရေးကြီးတာတစ်ခုကသူ့မှာ pressure ရှိတယ်နော်ဟုတ်တယ်မလားသူအောင်မြင်မှရအောင်ဟုတ်တယ် and as is often the case just when he was out of the gate with his $100,000 account for his new trading firm the bottom dropped out the first 2 weeks of May 1988 1988မေလရဲ့ပထမနှစ်ပတ်က was horrible like since being Abraham was downstairs in his office သူ့ရဲ့ office ထဲမှာသူ training လုပ်နေတယ်သူ့ရဲ့အဖိုးကပါ stuck his head in one morning အခန်းထဲဝင်လာကြည့်တယ်ပေါ့နော်အခန်းထဲဝင်လာကြည့်ပြီးတော့ and said နော် where are we today နော်ဘယ်ရောက်သွားပြီလဲလားမင်းအကောင့်ဒေါ်လာ9000အောက်ရောက်ပြီလားပေါ့ Abraham ကမှပြောလဲ$68,000 68,000ရောက်နေပြီဒေါ်လာ3သိန်းအကောင့်ဘယ်လောက်ဖြစ်လဲ68,000ဖြစ်တယ်နော် sarcastically just a matter of time when he walked out the door အဲ့တော့အဖိုးကမှပြောလဲချိန်သိမ့်မလို့တော့ပါဘူးနော်ဒါကြီးကပြီးတော့ဒီလိုမျိုးပြောလိုက်တယ် time never happened နော်အဲ့လိုအချိန်တွေကမဖြစ်ပေါ်ခဲ့ the grain market drought of 1988 hit and Abraham was long swiping corn and wheat the market just exploded the second half of May and into June he was very well positioned and rocked along to serious profit နော်ဒီ turtle trading ရဲ့ trend following strategy ကအမြဲတမ်းမြတ်နေတာမဟုတ်ဒါမြတ်ပြီးဆိုလို့ရှိရင်အဲ့မြတ်တဲ့ trade တစ်ခုနှစ်ခုဒီအခုနရှုံးတဲ့ဟာတွေအကုန်လုံးကိုခြေပြီးတော့ profit တွေပဲရောက်ရှာပေးနိုင်တယ်ဆိုတော့ဒီမှာ Abraham ကသက်သေပြသွားတယ် How could Abraham have been certain that bigger things were around the corner with the kind of volatility he had seen in the first 8 months of trading အဲ့တော့ပြောနေတယ်တော့
Abraham ကဘာလို့အဲ့လောက်ထိယုံကြည်နေတာလဲเนาะဒီလိုအခုလိုအဲ့လောက်ထိကျွန်တော်ဒေါ်လာတသိန်းအကောင့်6800ဖြစ်ပြီးတဲ့အချိန်မှာတစ်ချိန်တော့เนาะငါဒီလုပ်ငန်းမှာမြတ်ရမယ်ဆိုတော့ तू ဘာလို့ तू အဲ့လောက်ထိ certain ဖြစ်တယ်ဘာလို့အဲ့လောက်သေချာနေလဲပုံမှန်တောင်းတဲ့လူဆိုလို့ရှိရင် quit they would have quit เนาะရှုံးပြလိုက်ပြီးတော့ဒီလုံးမလုပ်တော့ဘူးငါဆရာဝန်ပဲလုပ်မယ် engineer ပဲလုပ်မယ်ဟလာတခုခုပေါ့เนาะတခုခုပဲလုပ်တော့မှာဒါပေမဲ့ Abraham ကပါလေ he never gave up သူရှုံးမပေးဘူး chalking it up to a failed business venture in spite of the ups and downs once he's shown his grandfather that he was on his way to profitable angle the senior Abraham came on board in a big way เนาะနောက်ဆုံးတော့ဘယ်သူနိုင်ဝဲဆို Abraham ဒီကောင်းကောင်း trading ကိုနားလည်သွားတယ်အဓိကဒီမှာပေးချင်တဲ့သင်ခန်းစာပါလေကျွန်တော်တို့ trading account တွေအများ up and down အများရှိတယ်တချို့အချိန်တွေကျွန်တော်တို့ draw down တွေရှိတယ်နော် profit တွေတချို့နေ့တွေမှာပြန်ပါသွားမယ့်အချိန်တွေရှိတယ်အဲ့ဒီအချိန်မှာလူတွေကများသောအားဖြင့်လူတွေကဘာဖြစ်ကြကြောက်ကြတယ် fear လို့ခေါ်တဲ့ကြောက်ရွံ့စိတ်တွေဖြစ်တယ် hope လို့ခေါ်တဲ့မျှော်လင့်ချက်တွေနဲ့သိမလားဒီ trading strategy ဟုတ်ပါမလားဒီလုပ်ငန်းကြီးအဆင်ပြေပါမလားစသဖြင့်နော်လူတွေတော်များ quit လုပ်ကြတကယ်တော့အဓိကဒီပါလေဒီ game ထဲမှာကျွန်တော်တို့စက်တိုက်ရှိနေဖို့လိုတယ်အချိန်ပြည့်ရှိပြီးတော့ပုံမှန် trade သွားမယ်ဆိုလို့ရှိရင်ရေရှည်မှာအကျိုးရလဒ်တွေခံစားနိုင်တယ်ဒါကိုပြောချင်တာနော်နောက်ဆုံးမှာပါလေ he settled on 200,000ဒါဘာပြောလဲ he settled on ဒါပါလဲဆိုတော့ဟိုအဲ့မှာသူကြောင်ကြောင်တစ်ခုတွေ့တယ်နော်ဒီမှာ commodities corporation တဲ့သူကြီးကသူတို့ဒေါ်လာတန်း100ပေးမယ်နော်ဒီ trading fund တွေကိုသူတို့ firm တွေကိုဒေါ်လာတန်း100ပေးမယ်ပြီးတော့ကောင်းကောင်း trade လုပ်နိုင်မယ်ဆိုလို့ရှိရင်အဲ့မှာသူကဝင်ပြိုင်တယ်ဝင်ပြိုင်တဲ့အချိန်မှာသူဘယ်လောက်မှမရအောင်ဘာလို့ဆိုအခုမှ experience လည်းမရှိသေးဘူးသူများဒေါ်လာတန်းနဲ့ချီပြီးရပြီပဲ तू ကဘယ်လောက်လဲဆိုတော့သူ့ကို2ဒေါ်လာ2သိန်းပဲပေးတယ်မင်းက2သိန်းပဲပေးမယ်မင်းဆက်ဘာလို့မင်းမှာဘာ track record မှလည်းမရှိဘူးမင်းအခုမှစပြီး trade လုပ်တဲ့ကောင်အဲ့တော့မင်းအချိန်မကောင်းဘယ်လိုပြောမလဲမင်းကစောင့်ကြည့်မယ်ဆိုပြီးတော့ तू အဲ့ဒီမှာ तू ဒေါ်လာ2သိန်းနဲ့ပဲခြေနှက်ခဲ့ရတယ်ဒါပေမဲ့နောက်ပိုင်းမှာတော့ Commodities Corporation invested next 7 to 8 billion in his firm ဆိုတော့နောက်ပိုင်းမှာတော့ဒီ Salam Abraham ရဲ့ကုမ္ပဏီမှာသူ့ရဲ့ account ထဲမှာဒေါ်လာ9တန်းနဲ့10တန်းအထိကိုဒီကုမ္ပဏီကစပြီးတော့ invest လုပ်ခဲ့တယ်သူ့အဖိုးစီကရခဲ့တဲ့ဒေါ်လာ3000ကသူနောက်ပိုင်းမှာသူ grow လုပ်လိုက်တာဘယ်လောက်ဖြစ်သွားပြီဆိုတော့ 1.3 million ဖြစ်သွားတယ်ဒါအရင်တော့တဲ့ဒီ turtle trader ထဲမှာတကယ် top performance တွေတယောက်ပဲเนาะနောက်တစ်ခုက Dennis and Eckhart training Abraham actually received personal instructions from Dennis and Eckhart several years after his trading firm was launched เนาะဘယ်လောက်တော့လဲဆိုတော့သူရဲ့ trading firm တခုဘာလို့ sorry တင်နန်းပြီးလို့နှစ်ပေါင်းများစွာကြာသူရဲ့ trading firm တခုရက်တည်နေတဲ့အချိန်မှာဒါမှဒီ Dennis နဲ့ Eckhart ကသူ့ကိုမျက်ဆက်သွင်းတယ်เนาะWhile Abraham was already trading by turtle-style trend-following trading rules, and while he found much of the trading to reinforce what he already know, what I got out of it was a lot of risk management ideas, position sizing ideas, and system analysis ideas. No? အဓိကသူဒီ turtle trading program တွေသူပါရခဲ့လေ trend-following strategy ရခဲ့တယ် risk management ideas, position sizing ideas, system analysis ideas ဒါတွေသူရခဲ့တယ် However, ဒါပေမဲ့Abraham saw his learning process သူ့ရဲ့လေ့လာသင်ယူမှု process ကြီးอ่ะ is a step by step journey เนาะချက်ချင်းဝါဆိုပြီးတော့အကုန်လုံးသိသွားတာမဟုတ်ဘူးသူတစ်စင်းချင်းသူလေ့လာခဲ့ရတာဟာ not just a lucky leap เนาะချက်ချင်း level 1နဲ့ level 10ကိုချက်ချင်းတက်ရောက်သွားတာမဟုတ်ဘူး it's like climbing a mountain เนาะဒီတောင်တက်နေသလိုပဲ which step was the most important เนาะတောင်တက်နေတဲ့အချိန်မှာဘယ်ချိန်လမ်းအရေးကြီးဆုံးevery step is needed to get to the top of the mountain ခြေလမ်းတိုင်းအရေးကြီးဆုံးကျွန်တော်တို့ training ကိုလေ့လာသိယူမယ်ဆိုလို့ရှိရင် step by step သွားပါအရင်ကြီးကမနေ့ကတပတ်ကတတိဖြစ်ချင်တဲ့ပတ်စံအများကြီးရတယ်ဒီလိုမျိုးထက်စားလို့ရှိရင် step by step သွားမယ်ဆိုလို့ရှိရင်ပို့ပြီးတော့မြန် Each individual step is not that much. It makes him far more than average guy than Parker, Rabar, and any of the other original turtles who had 4 years of Dennis covering the overhead cost. Dennis would basically tell the class, no? Dennis got the system is a nice thing to guide you. No? Trading systems are but it's okay to set the system aside. System no? Eka was saying something a little different.
These are the odds. It's all a math game. တကယ်တော့ trading ကတကယ်တော့ဘာလဲဆို is a math game เนาะသင်္ချာနည်းနဲ့တွက်ချက်ပြီးတော့ကိုယ့်ဘက်မှာ edge ရှိတယ်ဆိုရင်အဝယ်ရောက်လို့မယ်မရှိလို့ရှိရင်အဝယ်ရောက်မလို့ဘူးရေရှည်မှာကို trade တစ်ခုလုပ်လို့ရှိရင်ဘယ်လောက်မြတ်တယ်ဆိုတာလဲသင်္ချာနဲ့တွက်ချက်လို့ရတယ် Nothing had changed about the two teachers since the original turtle experiment. Okay, boil the ocean. No? Abraham might not be in Wall Street's top 10 in terms of earnings yet. Wall Street မှာအတော်ဆုံးเนาะပတ်စံအများဆုံးရှာတဲ့လူ10ယောက်ထဲမှာ Abraham ပါခြင်းမပါ He might not be managing $1 billion funds at the moment, but he has done exceedingly well. သူဒေါ်လာဘီလီယံနဲ့ချီပြီးတော့သူရှာနေတာသူ manage လုပ်နေတာမဟုတ်ဘူးဒါပေမဲ့သူဒီ turtle စီထဲမှာတော်တော်ကိုမှတော်တော်တဲ့တယောက်အဖြစ်အသိမှတ်ပြုလို့ရ Still လေနော်ဒီမှာကျွန်တော်မှတ်ထားတယ်နော် It is not enough to simply spot opportunities. The confidence to act on them is mandatory. ကျွန်တော်တို့ trading လုပ်တယ်ဆိုလို့ရှိရင်သူတို့ဆိုရင်ဒါ pattern တွေရှာ chart patterns တွေလိုက်ရှာဟုတ်တယ်မလား trading patterns တွေလိုက်ရှာတယ် patterns တွေတွေ့ုံနဲ့မပြီးဘူးဒုတိယတစ်ချက်ကပါလေအဲ့ဒီတွေ့တဲ့ patterns အနောက်က action buy ဆို buy sell ဆို sell ဆို sell လုပ်ဖို့ကိုယုံကြည်မှုရှိဖို့လည်းလိုတယ် You need a killer instinct ချဆိုလို့ရှိရင်ချပါနော်လုပ်ဆိုလို့ရှိရင်လုပ်လိုက်ထားဆိုထားပဲတောင်းဆိုသွားပလိုက်အဲ့လိုမျိုးပေါ့ When faced with life and death, even with chickens and pigs, it is never easy to pull the trigger or snap a chicken's neck even for dinner. No? အဲ့တော့ဒါဘာပြောရလဲဆိုတော့တကယ် pressure နဲ့ကြုံနေရတဲ့အချိန်မှာဒီလိုမျိုးအဝယ်ရောက်လို့ပေါ့နော်ဒီအစိုးဖြစ်တဲ့ decision ချဖို့ဆိုတော့ပုံမှန်တော့မလွယ်ကူအဲ့ဒါကိုကိုကလွယ်ကူအောင် training ကို train ထားနိုင်အောင် Model greatness အဲ့တော့ဒီမှာဒါနောက်ဆုံးဒီဟာလေးနောက်ဆုံး episode ပဲเนาะနောက်ဆုံးအနေနဲ့နောက်ဆုံးလား yes နောက်ဆုံးဒီမှာ end note ရောက်သွား end note ဆိုတာ notes တွေရောက်သွားပြီเนาะနောက်ဆုံးအနေနဲ့ turtles တွေကမွေးဖွားလာတာလားဒါမှမဟုတ်သူတို့သင်ပေးလို့ရလားသူတို့မွေးတဲ့ကเนาะစထမအာယုံဆိုတော့ဒီအကြမ်းမြင်ရနေတာလားဒါမှမဟုတ်ကျွန်တော်တို့လူတွေပဲလားเนาะ they'd be better off having the knowledge implanted than relying on the sixth sense. I think I could take a kid who wasn't on my son and say, do this, I'll pay you $50,000 a year, or you're fired if you don't follow exactly. He beat me every day, every week. No? ပြောချင်တဲ့ဘော turtle ဆိုတာကျွန်တော် trading ဆိုတာသင်ပေးလို့ရပါတယ်ဆိုတော့ဒီစာအုပ်ကနေတက်တည်ပြထားတယ်ဘယ်လို strategy တွေအသုံးပြုလဲဆိုတာလည်းကျွန်တော်တို့ပြောပြထားတယ်နောက်ပြီးတော့သင်ပေးလို့ရတယ်ဆိုတာတခါကျလူတွေစိတ်ထဲမှာရှိငါဆိုဖြစ်ပါမလားသူတို့မလို့ရတာလားမဟုတ်ဘူးတော့ Harvard ကDennis ရဲ့ turtles တွေထဲမှာ Harvard ကကျောင်းပြီးတဲ့သူတွေလည်းပါတယ် lab ဘေးမှာနေနေတဲ့သူတွေလည်းပါတယ်เนาะ Air Force ကသူတွေလည်းပါတယ် lawyer တွေပါတယ် marketing လုပ်တဲ့သူတွေပါတယ်နောက်အများကြီးပဲဟုတ်တယ်မလား locksmith တွေပါတယ်เนาะအများကြီးပဲအဲ့တော့ဘက်ပေါင်းစုံက background ပေါင်းစုံကလာတဲ့သူတွေကိုရအောင်သင်ပေးနိုင်တယ်ဆိုလို့ရှိရင်ဒါကျွန်တော်တို့လုံးဝဖြစ်နိုင်တယ်เนาะTom Willis ရေးထားတယ် His experiment proves ဘာသက်သေပြခဲ့လဲ nurture Trump's nature ကျွန်တော်လည်းအဲ့2015ပေါ့နော်ဒီစာအုပ်ကိုဖတ်ပြီးချိန်မှာအရန်အားတက်သွားတယ်အဲ့ချိန်ကျမှတကယ်သေချာဒီလုပ်ငန်းကိုလေ့လာပြီးတော့ strategy ရှိရမယ် risk management techniques ကောင်းကောင်းရှိရမယ် and the right psychology ဆိုတဲ့ကတော့ motivation ပါပဲကိုယ့်ရဲ့เนาะဒီစိတ်ပညာကို emotion ကိုကောင်းကောင်း manage လုပ်နိုင်ရမယ်ဒီအချက်၃ချက်လုံးကိုပေါင်းပြီးလုပ်ခဲ့တဲ့အတွက်ကြောင့်ဒီကနေပြီးတော့အောင်မြင်မှုရခဲ့အောင်မြင်မှုဆိုတာအောင်မြင်မှုဆိုတာရေရှည်မှာတစ်လနှစ်လမဟုတ်ဘူးเนาะရေရှည်မှာတစ်နှစ်နှစ်နှစ်သုံးလေးနှစ်ဇက်တိုက်မှာ consistent profit လို့ခေါ်တဲ့ပုံမှန်အမြတ်ငွေကိုရှာနိုင်ခြင်းဒီလုပ်ငန်းမှာအောင်မြင်မှုရတယ်လို့ကျွန်တော်တို့ define လုပ်လို့ရတယ်เนาะဒီလုပ်ငန်းဒီသင်ပေးလို့ရတယ်เนาะ He laid it out the people who are very good and long lasting are tough if life goes against them they stick to their game theseကအရင်မှန်တယ်เนาะလူတွေတော်ရဲသူတွေဆိုတာ they are tough သူတို့ဒီ long lasting ဖြစ်တယ်ခဏလေးနဲ့လွယ်လွယ်နဲ့အရှုံးမပေးတော့ဘူး they stick to the game နော်လောကရန်တရားဘယ်လောက်ပဲကြော်ပါစေဆက်လုပ်မယ်လို့ဆိုမှလည်းဆက်လုပ်တယ် there is a certain amount of mental toughness နော်စိတ်နဲ့ပတ်သက်လို့နော် mental toughness လည်းရှိတယ် to have clarity toughness is just the ability to roll with the punches they don't get disappointed by losses ရှုံးနေရင်လို့ရှုံးလို့နော်ရှုံးလို့အမြဲတမ်းစိတ်သက်ကြတဲ့သူတွေမဟုတ်ဘူး some people when they lose they don't get back up တချို့သူတွေကျတော့ရှုံးတယ်ဆိုလို့ရှိရင်
ပြန်ဦးထားမလားတော့လဲကြသွားပြီဆိုပြန်ဦးထားမလားတော့အဲ့ဒါကိုပြောချင်တာ Think about the turtles who failed at trading နော်ကျွန်တော် turtles တွေအကြောင်းခုနဖတ်ခဲ့ရတယ် fail ဖြစ်ခဲ့တဲ့သူတွေဆုံးရှုံးခဲ့တဲ့သူတွေကိုစဉ်းစားကြည့်ပါ What did the failures have in common အကောင်လုံးမ fail ဘူးလားအကောက်တရားစားရဆိုလို့ရှိရင်အနည်းဆုံးတော့ buffer လေးတော့လည်းရှိခဲ့တယ်အဲ့ဒီ failures လေးတွေကသူတို့နဲ့တူတဲ့ failures တွေကပါတယ်လေ Maybe the ones who failed just gave up they were not tough turtles တွေကဒီလူတွေပဲရှိရမို့အရှိမအောင်မြင်နေတဲ့သူတွေရှိရရှုံးကြာရှုံးခဲ့တဲ့သူတွေလည်းရှိတယ်အဲ့တော့ဒီကြာရှုံးခဲ့တဲ့သူတွေအောင်မြင်နေတဲ့သူတွေစီကကျွန်တော်ဘာအတွေ့အကြုံရလဲဆိုလို့ရှိရင်ဆုံးရှုံးခဲ့တဲ့သူတွေကြာရှုံးခဲ့တဲ့သူတွေနော်ဒီစာအုပ်ထဲမှာနာမည်မပါတဲ့သူတွေကပါတယ် they give up ရှုံးပေးခဲ့တဲ့သူတွေနော် Dennis demanded that the turtles be mentally tough as long as they worked for him Dennis ဒီဘာပြောခဲ့လဲ trading လုပ်ဖို့ဆိုလို့ရှိရင်အကူက mentally နော်စိတ်ဓာတ်ခွန်အားမခိုင်မာတဲ့သူဆိုဒီလုပ်ငန်းကိုမလုပ်ပါနဲ့เนาะစိတ်သက်ခိုင်မာတယ်ဆိုလို့ရှိရင်ဒီလုပ်ငန်းကိုလုပ်လို့ရတယ်เนาะဒါပေမဲ့သူက vice versa စိတ်သက်ခိုင်မာခြင်းကလည်းဒီလုပ်ငန်းကိုလုပ်ဖို့ဖြစ်ပေါ်ဒီလုပ်ငန်းလုပ်ခြင်းအဖြစ်လည်းနောက်တစ်ချိန်မှာစိတ်သက်ခွန်အားခိုင်မာလာတာလည်းဖြစ်နိုင်တယ်ဒီလိုပဲကိုင်းကျွပြီးကျွန်းကိုင်းပြီးကျွန်တော်တို့ကိုယ့်ရဲ့စိတ်ကိုယ့်ရဲ့ခန္ဓာအကုန်လုံးဟို training ပေးရတာပေါ့เนาะ However, it turned out that the only turtles like Jerry Parker, Paul Rabar, and a few others later, Salam, Abraham, actually share the same drive. They have the drive. No, an entrepreneurial spirit that Dennis had. Dennis မှာရှိတဲ့အရာလိုမျိုးကပါလေသူတို့မှာ drive တခုရှိတယ်အဲ့ဒီ drive ကတရားကြောင်ဒူလားဆိုမတူညီဘူးနော်သင်ပေးတဲ့ strategy ကအတူတူပဲ risk management tactics တွေလည်းအတူတူပဲဒါပေမဲ့လူတိုင်းမှာဒီလုပ်ငန်းမှာအောင်မြင်ဒီလုပ်ငန်းမှာမဟုတ်ပါဘူးတခြားဘယ်မှာဖြစ်ဖြစ်အောင်မြင်မှုတော့ကျွန်တော်တို့စိတ်ထဲက drive တခုတူတယ်အဲ့ drive ဆိုတာငါဒီမှာဘယ်လိုပြောဆုံးဖြတ်ချက်တခုပေါ့နော်ဒီဘာပဲဖြစ်ဖြစ်ငါရအောင်လုပ်မယ်ဆိုတဲ့ဆုံးဖြတ်ချက်တခု drive လေးတခုကိုအထက်ကတွန်းအားလေးတခုရှိဖို့လိုအပ်တယ်ဒီတွန်းအားလေးရှိမှလည်းဒီလုပ်ငန်းမှာအောင်မြင်မှာဖြစ်တယ်အဲ့တော့ကိုတွန်းအားနဲ့သူများတွန်းအားနဲ့တော့မတူညီနိုင်ဘူးကိုတွန်းအားတော့ကိုယ့်ကိုရှားမှာပေါ့နော်နောက်ဆုံးနေတာပါလေ consider the similarities between the skills of a surgeon and those of a trader ခွဲစိတ်ကုသမှုလုပ်တဲ့ surgeons တွေနော် great surgeons နဲ့ you normal surgeons တွေနဲ့ဘာတွေကွာလဲသူတို့ဒီ are the ones conscientious industrious and boneheaded enough to keep practicing day and night for years on end ဘာရေးထားလဲ keep practicing အမြဲတမ်းလေ့ကျင့်နေရ day and night နေ့ညနှစ်ပေါင်းများစွာလေ့ကျင့်ရတဲ့သူတို့ဒီ great surgeons တွေဖြစ်လာထုံးနည်း၎င်းကျွန်တော် traders တွေအနေနဲ့အခုလိုစာအုပ်တွေဖတ်မယ်အခုဆိုကျွန်တော်ဒီ video လိုက်ကြည့်ရဟုတ်လား video ကြည့်ပါထပ်ခါတလဲလဲပြန်ကြည့်မယ် motivation လေးယူလို့ရတယ်တခါကျရင်မှတ်ပြီလေကျွန်တော် video တစ်ခုကြည့်လိုက်တယ်ရုပ်ရှင်ပေါ့နော်ရုပ်ရှင်တကားကြည့်လိုက်တယ်ပထမတစ်ခေါက်ကြည့်ပြီးသွားတယ်နောက်တစ်ချိန်ပြန်ကြည့်တဲ့အခါကျတော့ပထမတစ်ခေါက်ကနားမလည်လိုက်တဲ့မသိလိုက်တဲ့ဟာလေးဒုတိယတစ်ခေါက်မှာပြန်ပြီးတော့ကြုံတွေ့ရတယ်မကြုံဘူးလားထိုးလေး၎င်းပဲစာအုပ်ဖတ်တယ်ဆိုတာလည်းအတူတူပဲပထမတစ်ခေါက်ဖတ်တယ်အကုန်လုံးသိရတာပေါ့အခုဆိုလို့ချင်းဒါကျွန်တော်3ခေါက်မြောက်ဆိုပြီးပဲအခုဒီတစ်ခေါက်ကကျွန်တော်အများဆုံးရတာဘာဖြစ်လို့လဲဆိုတော့ကိုယ့်ကိုဖတ်တာမဟုတ်ဘူးအခုဒီညီတို့ညီမတို့ကိုလိုမတော့ဘူးအခုကျွန်တော်ဒီ YouTube ကနေရှင်းပြနေတာဆိုတော့ကိုကတစ်ခါဖတ်လိုက်တစ်ခေါက်ရတယ်ပြီးအခုလိုပြန်ရှင်းပြတဲ့အခါကျတော့ကျွန်တော်နှစ်ခေါက်ပြန်ရတာပေါ့နော်traders တွေလည်းဒီလိုမျိုးလုပ်ရမယ် demo trading လုပ်ပါ trading account လေးဖွင့်တာပတ်စံလေးကိုမှရှိတဲ့ပတ်စံလေးထည့်ထားပြီးလို့ရှိရင်ကိုတကယ်ဒီလုပ်ငန်းမှာတကယ်အောင်မြင်နေတဲ့သူတွေနားလည်တကြွနေတဲ့သူတွေစီကနေပြီးတော့သေချာသိယူပါနော်ဒါတွေကတော့ဒါ ideas တွေပေါ့နော် and once again nurture versus nature နော် the bottom line နောက်ဆုံးညီကုန်းချုပ်ပြောရမယ်ဆိုလို့ရှိရင် the market doesn't care about you နော် market ကြီးကကျွန်တော်တို့ဂရုမစိုက်ဘူး it doesn't care about your gender အထီးပဲဖြစ်ဖြစ်အမပဲဖြစ်ဖြစ်ဘလို့ culture ပဲဖြစ်ဖြစ်ဗုဒ္ဓဘာသာပဲကိုယ်ကွယ်ဘာသာပဲကိုယ်ကွယ်ဘာလူမျိုးပဲဖြစ်ဖြစ်အရင်မရှိဘူးဒီ market ကြီးနေတိုင်းရှိနေတာချမ်းသာတဲ့သူတွေအတွက်လည်းဈေးတွေအတက်ကြဒီတိုင်းပဲအသားမဲ့တဲ့သူအသားဖြူတဲ့သူအရက်ရှိတဲ့သူအရက်ပူတဲ့သူမြန်မာလူမျိုးဘာလူမျိုးညာလူမျိုးအကုန်လုံးအတွက်ဒီ market ကြီးကဒီတိုင်းပဲစင်းရဲတဲ့သူဆိုပြီးတော့ market ကမျက်နှာသာမပေးဘူးချမ်းသာတဲ့သူဆိုပြီးတော့ market ဒီမျက်နှာသာမပေးဘူးအခွင့်အရေးကြီးဒီနေ့တိုင်းဒီ forex market ဆိုလို့ရှိရင် Monday to Friday 24နာရီ run နေနေ့တိုင်းရှိတယ်အဲ့ဒီကနေပြီးတော့ကျွန်တော်တို့ profit တွေရှာလို့ရတယ်လူတွေအတွက်သူကလူတန်းစားမခွဲထားအောင်နော်ဒါကိုပြောချင်တာ It is one of the last frontiers where low barriers to entry နော်ဒီလုပ်ငန်းဒီ low barriers to entry ဒီလုပ်ငန်းက low barriers to entry ဒီလုပ်ငန်းစတင်ဖို့အတွက်အခက်အခဲတားဆီးသိမရှိဘူးဥပမာဗျာကျွန်တော်တို့ရေငန်တူးဖို့ဤလုပ်ငန်းလုပ်ချင်တယ်ဆိုလို့ရှိရင်အစိုးရဆိုင်ရာတွေရဲ့ permit တွေလိုတယ်ဝန်ကြီးဌာနတွေသွားတွေ့ရမယ်တပ်ပညာရှင်တွေလိုတယ် construction material တွေလိုတယ်အစသဖြင့်အများကြီးလိုတယ်အဲ့တော့တတိယအဖြစ်ပြောတဲ့
ဒီရေနံတူးဖော်မှုလုပ်ငန်းလုပ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့လိုအပ်ချက်တွေအများကြီးပဲတားဆီးအများကြီးပဲ trading လုပ်ငန်းဘာတားဆီးရှိတယ် computer တစ်လုံးရှိမယ် internet connection ရှိရဆိုရင်စတင်လို့ရတယ်နော် allow anyone to bet his cash and take a whack at making big money. At the end, traders like Jerry Parker, Salam Abraham, and Richard Dennis are playing a legitimate game that anyone can play. Jerry Parker တို့ Salam Abraham တို့ Richard Dennis တို့ကစားနေတဲ့ game ဒီ legitimate game legal တရားဝင် game တစ်ခုဖြစ်တယ်အဲ့ဒီ game ကပါလဲဆိုလို့ရှိရင်လူတိုင်းကစားလို့ရတဲ့ game မှာသူတို့ကစားရင်းနဲ့ဒီကနေပြီးတော့ profit တွေအများကြီးရှာသွားတယ် and you don't have to have been lucky enough to answer a Richard Dennis wanted ad in 1983အဲ့တော့အခုညီတို့ကျွန်တော်ဒီ video ကြည့်နေတယ်ဆိုလို့ရှိရင်1983ခုနှစ်က Richard Dennis ခေါ်တဲ့ကြော်ညာကိုတွေ့စရာမလိုဟုတ်တယ်မလားအခုဒီလို internet ခေတ်ကြီးမှာသူတို့ရဲ့ဒီလိုစာအုပ်ကိုဖတ်ရတယ်ဆိုရင်ဒါတော်တော်ကိုတို့အရင်ကန်ကောင်းတယ် Richard Dennis ဒီမှာမတက်ခဲ့ရလို့လဲဘာမှမဖြစ်တော့ဘာဖြစ်လို့လဲသူ့ရဲ့ဒီစာအုပ်မှာအကုန်ပါသွားပြီเนาะသူ့ရဲ့ strategy တွေသူ့ရဲ့ trading philosophies တွေဒီမှာအောင်မြင်ခဲ့တဲ့သူတွေเนาะဒီ Abraham တို့เนาะဘယ်လောက်တောင်စူးစမ်းပြီးအောင်မြင်ခဲ့လဲဆိုတာတွေကျွန်တော်တို့အခုဆိုလို့ရှိရင်တေချာသူတို့ရဲ့အတွေ့အကြုံတွေကြည့်ပြီးကျွန်တော်တို့ဒီမှာအများကြီးဟိုဖြစ်သွားပြီလीเนาะနားလဲသွား knowledge တွေအများကြီးရသွားပြီ Salam Abraham ဆိုလို့ရှိရင်ဗာလဲ only needed to know that Dennis and his philosophy existed Salam Abraham ဆိုလို့ရှိရင် Richard Dennis တောင်သင်ပေးခဲ့တာမဟုတ်ဘူးเนาะ Jerry Parker နဲ့တွေ့ပြီးတော့ဗာဒီလိုရှိရဆိုပြီးတော့ဒီအတိုင်း trade လုပ်ရင်းနဲ့မှာအောင်မြင်လာတဲ့သူတွေเนาะအဲ့တော့ဒီစာအုပ်ထဲကနေပြီးတော့အတွေ့အကြုံဘ ഹു တုတတွေအများကြီးရခဲ့မယ်ဆိုလို့ရှိရင်ကျွန်တော်ကို comment ကနေပြီးတော့ yes လို့ရေးပေးပါနောက်ပြီးတော့ဘယ်လိုအကြီးမားဆုံးသင်ခန်းစာတွေရခဲ့လဲအဲ့ဒီရခဲ့တဲ့ဟာလေးတွေကိုလည်းကျွန်တော်အခုဒီ video ရဲ့အောက်မှာ episode 10အထိ1 to 10အကုန်လုံးကြည့်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော် comment လေးမှာရေးပေးပါဦးသိကြတယ် comment မှာအများကြီးရှိမှာမဟုတ်ဘာလို့လဲဆိုတော့တကယ် episode 1 to 10အပြီးအထိဖတ်ဖို့ဆိုတာဒါဒီလုပ်ငန်းကိုတော်ရုံတန်ရုံစိတ်ဝင်စားရုံနဲ့မရအောင်အဲ့ဒီအတွက်ကြောင့်သိကြတယ်ဒီ video ရဲ့အောက်က comment မှာ yes တို့ဒီစာအုပ်ကြီးတစ်အုပ်လုံးမှာကိုရခဲ့တဲ့သင်ခန်းစာတွေလာ comment လာပေးမယ်ဆိုလို့ရှိရင်ကျွန်တော်သေချာကျွန်တော်ရခဲ့တဲ့သင်ခန်းစာတွေနဲ့ကျွန်တော်ပြန်ပြီးတော့ကျွန်တော်တိုက်ကြည့်ခြင်းနဲ့သင်တို့အတွက်အကျိုးရှိခဲ့တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel ကို subscribe လုပ်ရသေးဆိုလို့ရှိရင်subscribe လုပ်ပေးခဲ့ပါအဆင်ပြေတယ်ဆိုလို့ရှိရင်เนาะအားလုံးကျေးဇူးတင်ပါတယ်